ပြန်ကြရင်လည်းပြည်သူဆက်ဆံရေးဦးစီးဌာနဒါခိညာခရိုင်ရုံလူမှုအခြေပြုဘဝဌာန Community ဆန္ဒခန့်မှန်း၌အခြေခံပကြေရေးစွမ်းသည့်တင်နယ်ဖွင့်ပွဲခန္ဓာကိုဒီကနေ့မနက်ပိုင်းကကျင်းပခဲ့ပါတယ်။ခန္ဓာမှာဒါခိညာခရိုင်ပြန်ကြရင်လည်းပြည်သူဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါ်နန်းမေစုအောင်ကတင်နယ်ဖွင့်လျက်ချင်းရည်ရွယ်ချက်နဲ့တင်နယ်စီမံစည်းကမ်းများကိုရှင်းလင်းပြောကြားပြီးမြန်မာနိုင်ငံပကြေပဘူးအစည်းအရုံးနာရကတင်နယ်ဆရာကြီးဦးသိန်းထွန်းကတင်နယ်တွင်ပို့ချမိဘာသာရေးများအကြောင်းကိုရှင်းလင်းပြောကြားခဲ့ပါတယ်။အဆိုပါတင်နယ်တွင်တင်နယ်လာတဲ့လူများအခြေခံမြင်ကားမျိုးမြင်းတယုတ်ဖော်ရေးဆွဲနေတတိဝလာရေးဆွဲနေကနုတ်ပတ်ရေးဆွဲနေချုပ်မြော်ဝင်ရေးဆွဲနေလူပုံဖေကရေးဆွဲနေအကြောင်းသဘောတဘာဝနဲ့အလင်းမောင်သဘောတရားများစသည့်ဘာသာရေးများကိုမတ်လ16ရက်နေ့မှဧပြီလ9ရက်နေ့အထိအပတ်စဉ်ကြာသာပတိနဲ့တောက်ကြနေများမှာသင်ကြားပို့ချပေးသွားမှာဖြစ်ကြောင်းသိရပါတယ်ဒီသတင်းကိုဒက္ခိဏခရိုင်ပြန်ဆက်ရုံးမှကျွန်တော်ဦးအောင်ကိုကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်